ပရိသတ်များအားလုံးမင်္ဂလာပါရှင်ဒီတစ်ပတ်ရဲ့သတင်းမများကိုတိုက်ပြတ်ခြင်း misinformation buster season ကနေအတန်းသက်တပိတ်နဲ့ပတ်သက်ပြီးထွက်ပေါ်ခဲ့တဲ့သတင်းအမှားတွေနဲ့အတူလက်ဖက်လုပ်ငန်းရှင်တွေနဲ့ဆွေးနွေးပွဲကဓာတ်ပုံတွေနဲ့ TNL ကစက်ကြီးကောက်နေတယ်လို့ဖြန့်ထားတဲ့သတင်းတူပြုပြင်ထားတဲ့ပုံတွေနဲ့ PDF တွေက NUG ကိုဆန္ဒပြတယ်ဆိုတဲ့သတင်းတူရခိုင်ပြည်နယ်ရိုးတရုတ်ရွာမှာ AA ကအင်ယာအကွက်ရိုက်ရောင်းချနေတဲ့ဆိုတဲ့သတင်းအမှားစတဲ့အမျိုးမျိုးသောလူမှုကွန်ရက်စာမျက်နှာတွေမှာပြန့်နှံ့ခဲ့တဲ့သတင်းတူသတင်းအမှားတွေကိုကျွန်မဂျူချန်ကစူးစီးတင်ဆက်ပေးသွားမှာပါ။ပထမအဦးဆုံးအတန်တိုက်တစ်ပိတ်နဲ့ပတ်သက်ပြီးပြန့်နှံ့ခဲ့တဲ့သတင်းအမှားတွေကိုတင်ဆက်ပေးပါမယ်။တပိတ်မစတင်ခင်အချိန်ကရိုက်ကူးထားတဲ့ပုံတွေနဲ့စစ်ကောင်စီဝါရဖြန့် channel ဖြစ်တဲ့ဟန်ငိမ့်ဦးကနေတတ်မှတ်ထားတဲ့တပိတ်ချင်းအတွင်းမှာပဲဖြန့်ဝေထားတာပါ။ရန်ကုန်မြို့တွင်မြင်ကွင်းရှစ်ပုံနဲ့အတန်တဲ့တပိတ်မှာပြည်သူတွေမပါဝင်ပဲပုံမှန်အတိုင်းသွားလာမပြတ်လှုပ်ရှားနေတယ်လို့ဆိုထားပါတယ်။ဒီပုံတွေဟာ Telegram အပြင် Facebook မှာလည်းပြန့်နှံ့ခဲ့ပါတယ်။ဒီပုံတွေထဲကဇီးလန်ထဲမှာရိုက်ထားတဲ့ပုံတွေထဲမှာ Smartphone တွေမှာပါတဲ့ပုံရိုက်ချိန်ကိုမှတ်တမ်းတင်ထားတဲ့ပုံစံတွေအရတပိတ်မစတင်ခင်မနက်9:52မိနစ်9:10မိနစ်နဲ့9:23မိနစ်တွေမှာရိုက်ထားတဲ့ပုံတွေကိုတွေ့ရပါတယ်။အတန်တဲ့တပိတ်လို့သတ်မှတ်ထားတဲ့အချိန်ကမနက်10:00ကနေညနေ3:00အထိပါတထောက်ခံသူတွေကလူစီကားနေတယ်လို့ဆိုထားတဲ့အနော်ရထားလက်မပေါ်မှာနေတဲ့သူတဦးကတော့ဒီပုံတွေနဲ့ပတ်သက်ပြီးဆန္ဒရီမထိုးခင်ကပုံတွေဖြစ်နိုင်ကြောင်းနဲ့အဲ့ဒီအချိန်မှာလမ်းလျှောက်နေတဲ့သူတော်မရှိတဲ့အကြောင်းစက်ကားတွေကတော့ဖြတ်နေတဲ့အကြောင်းဆိုပါတယ်ဆုလီအဖျားနီကဈေးဆိုင်ပိုင်ရှင်တဦးကတော့ဈေးဆိုင်ဖွင့်ထားပေမဲ့လူမလာတဲ့အကြောင်းနဲ့စစ်ကောင်စီတပ်သားတွေကတော့လက်မပေါ်ရောက်ရှိနေကြောင်းဆိုပါတယ်တန်ငန်းကျွန်းဆံမြဈေးအနေနေထိုင်သူတဦးကတော့ဆံမြဈေးစီနေတယ်ဆိုတာမဟုတ်ပါဘူးခုနကထွက်ကြည့်တာတယောက်မှမထွက်ဘူးလို့ဆိုပါတယ်ထပ်ပြီးတော့ Snow Queen Channel ကနေလည်း February 1ရက်နေ့မှာကြိုက်ထီယိုဖျားမှာလူစီနေတဲ့အကြောင်းကိုပုံတွေနဲ့တင်ထားပါသေးတယ်ကြိုက်ထီယိုစီတော်အနီးကမွန်စခန်းနဲ့စားတောက်ဆိုင်ပိုင်ရှင်တွေကိုမေးမြန်းတော့မှာတော့ဖျားပူးလာရောက်သူတွေရှိပေမဲ့အရင်ကထက်လူနေတဲ့အကြောင်းဆိုပါတယ်မင်းစမာတင်းထောက်တူကလည်းကြိုက်ထီယိုးစီရီအတက်လမ်းမှာဖေဗရီတရက်နေ့ကအတန်တိတ်တပိတ်ပြုတ်လုံနေတဲ့အချိန်ဖြစ်တဲ့12:20မိနစ်ကရိုက်ထားတဲ့လူစီကားမှုမရှိပဲရှင်းလင်းနေတဲ့ပုံကိုပေးပို့လာပါတယ်။ဒါကြောင့်ဆက်လော်ဘီတွေဖြန့်နေတဲ့အတန်တိတ်တပိတ်မှာလူတွေသွားလာလှုပ်ရှားနေကြတယ်ဆိုတာဟာတပိတ်မစတင်ခင်အချိန်ကပုံတွေကိုဖြန့်ဝေထားတာပဲဖြစ်ပါတယ်။အတန်တိတ်တပိတ်ကိုဖေဗရီ6ရက်နေ့မှာထပ်ပြီးလှုပ်ဆောင်မဲ့သတင်းအတူလည်းဖြန့်နှံ့ခဲ့ပါသေးတယ်။ဒီအကြောင်းကိုကြောစွာ Telegram Channel ကနေစပြီးဖြန့်ခဲ့တာပါ။6ရက်နေ့မှာအတန်တဲ့တပိတ်ထက်လုံမဲ့အကြောင်းပုံနှစ်ပုံနဲ့အတူတင်ထားပါရယ်ပုံထဲမှာနှွေဦးတော်လန်ရဲ့တက်ကြွလှုပ်ရှားသူဖြစ်တဲ့ဒေါက်တာတေစာဆန်းအကောက်ကနေ6ရက်နေ့မှာအတန်တဲ့တပိတ်ထက်လုံမဲ့အကြောင်းရေးသားလှုပ်ဆော်ထားတဲ့စာသားတွေပါဝင်ပါရယ်တကယ်တော့ဒီပုံတွေဟာဇန်နဝါရီ28ရက်နေ့မှာဒေါက်တာတေစာဆန်းကနှွေဦးတော်လန်ရဲ့နှစ်နှစ်ပြည့်အတန်တဲ့တပိတ်ကို February 1ရက်နေ့မှာလုံမဲ့အကြောင်းတိုက်တွန်းထားတဲ့ post ကိုပြန်ပြီးပြန်ထားတာပါဒါနဲ့ပတ်သက်ပြီးဒေါက်တာတေစာဆန်းကိုမေးမြန်းခဲ့တာမှာဒီလိုရေးသားချက်မျိုးမရှိဘဲစစ်ကောင်စီလော်ဘီတွေကလူတုဝေဝအောင်လှုပ်ထားတာလို့ဆိုပါတယ်။သတင်းတူနဲ့ပတ်သက်ပြီးတော့လည်းဒီလိုဆိုထားပါသေးတယ်။အဲ့တော့ဗျာအထူးထွေတော့ပြောစရာမရှိပါဘူးဒီကောင်းလေးဒီစစ်အာဏာရှင်နဲ့စစ်အာဏာရှင်ကိုတောက်တိုင်နေဒီစစ်အုပ်စုတွေကတော့ဖြစ်ဒီလိုပဲတော်လန်ရေးဟိုနှောင့်နှေးအောင်ပြက်ပြားအောင်ဘောပုံမရိုက်မယ်အောင်လုံးကြီးတွေသုံးမယ်ပေါ့ဗျာဒါတော့သူတို့လိုလို့စင်ပါပဲဒါကြောင့်အတန်တဲ့တပိတ်ကို February 6ရက်နေ့မှာထပ်ပြီးလုံမယ်ဆိုတာဟာသတင်းအမှားပါပဲရှင်ရှမ်းပြည်နယ်မြောက်ပိုင်းနန်းစံမြို့နယ်တမဟာနှင့်နယ်မြေမှာတအောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNL ကစက်ကြီးကောက်ဖို့အစီအဝေးလုပ်ခဲ့တယ်ဆိုတဲ့သတင်းတပ်ပုံတွေပြန့်နှံ့ခဲ့ပါတယ်ရှမ်းမြောက်သတင်းဆောင်ဆိုတဲ့ channel မှာဇန်နဝါရီ28ရက်နေ့ကရှမ်းပြည်နယ်မြောက်ပိုင်းနန်းစံမြို့နယ်ထက်က TNL တောင်းကျန်းသူတမဟာနှင့်ထက်မှာလုပ်ငန်းရှင်တွေကိုခေါ်ပြီးစက်ကြီးကောက်ခံရေးအတွက်အစီအဝေးခေါ်တာဖြစ်ကြောင်းသိရဆိုတဲ့ဇာသားနဲ့အတူပုံတွေကိုဖြန့်ဝေထားတာပါတကယ်တော့ဒီပုံတွေဟာပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSLF တအောင်မျိုးသားလွတ်မြောက်ရေးတပ်မတော် TNL ရဲ့သတင်းနဲ့ပြန်ကြားရေး page ဖြစ်တဲ့တအောင် State TV ကဇန်နဝါရီ28ရက်နေ့မှာ PSLF TNL လက်ဖက်လုပ်ငန်းကော်မတီမှလက်ဖက်လုပ်ငန်းရှင်များနဲ့တွေ့ဆုံဆွေးနွေးဆိုတဲ့သတင်းတပ်ပုံတွေပါလက်ဖက်ဖွံ့ဖြိုးတိုးတက်ရေးအတွက်နန်းစံခရိုင်အတွင်းမှာရှိတဲ့လက်ဖက်လုပ်ငန်းရှင်တွေနဲ့ပထမအကြိမ်တွေ့ဆုံဆွေးနွေးခဲ့တာပါနောက်ပြီးဒီနှစ်ကစလို့လက်ဖက်လုပ်ငန်းရှင်တွေအခွန်ကောက်ခံမှာမဟုတ်ဘူးလို့ TNL အထွေထွေအတွင်းရေးမှူးဘုံမူချုပ်တာပုံးကျော်ကပြောကြားခဲ့တဲ့ရုပ်သံကိုလည်းတင်ဆက်ထားပါသေးတယ်။အလားတူပဲရွှေပြည်မြေသတင်းဌာနကလည်းဒီအကြောင်းကိုသတင်းတင်ဆက်ထားပါသေးတယ်ရှင်။ဆွေးနွေးပွဲကိုတက်ရောက်ခဲ့တဲ့ TNL ရဲ့ပြောရေးဆိုခွင့်ရှိသူတောဘက်အတွင်းရေးမှူးနဲ့ဒုဗိုလ်မှူးကြီးတာပန်းလာကမင်းစမကိုဒီလိုဆိုထားပါရဲ့။အထူးသဖြင့်ကတော့ဒီလိုဒီအခုဒီတက်ဆုံးပွဲမှာကဒီအခွင့်ကောက်ဖို့ဆိုတာဖဲဒါလည်းဖဲလူငယ်ဖုန်ပြိုးတဲ့အောင်ဘလို့ပြောလို့ကြမလဲဆိုတော့သက်ဆုံးဆင်းနေနေနိုင်တဲ့ပွဲပါဒါနဲ့ပတ်သက်ပြီးနန်းစံဒေတာခန်တူကလည်းဒီလိုဆိုထားပါသေးတယ်အဓိကကလေကျွန်တော်ဒီလက်ဖက်
ลงเงี้ยเนี่ยป่ะแต่คือจังหวะจะดีจังหวะเรียนรู้ทุกเรื่องแล้วแพ้ผมมาปูเราอายุสั้นเนี่ยก็เยอะแล้วแพ้ผมปูเราอ่าอะไรท้าเราสั่งเงี้ยก็อะไรก็อะไรได้ไหมมาอ่าเดี๋ยวดูดูเดี๋ยวแล้วแพ้เนี่ยป่ะแต่แล้วแพ้ตามผู้เลยกูอ่าเต็มปีเดียกันจะดีอ่ะอันนี้เนี่ยตามผู้เราส่วนในพ่อปุ่งสั่นเลยอ่ามาอะไรก็ดีแล้วแพ้เนี่ยป่ะแต่เราเลยจังหวะตีทะเลาะดีตีแนวยา อันนี้เงี้ยดีผมมาคนเนี่ยติดต่อมาเก่าละติดมาเก่าแล้วเนี่ยว่าเลยแล้วแพ้เนี่ยเป็นตัวเดาบ่ถ้าเจ้าที่อันนี้ก็เสียใจเก่าบ่ลงเงินเช่นนี้ก็เสียเวคอยู่เลยสุดละฮะแต่มาว่าเป็นเช่นที่ตัวเราเย่จะพูดเป็นพีดีเอฟเด็กก็มีด้านยืนยันเสียอย่างอันยูจีก็สนับสนุนเลยสูบีปงเรนเนอร์ดูพี่นี่ไปมาเวดเดลิเกรนเซนเนกันนี่จะนวายลาต้องเสียยันนี่มาอันยูจีหาช่วยเก่าเป็นเนี่ยปัตตาปีสักกังสีก็ติดตัวเสียตัวนี้ละเจ้าพีดีเอ
ဆိုကြတောင်ပိုင်းကြားဖြူတက်ခွဲနှစ်ကဆက်အာနာသိမ်မှုနှစ်နှစ်ပြည့်အနေနဲ့အတန်းနဲ့တပိတ်မှာပြည်သူတွေပါဝင်ကြဖို့မြစ်တာရက်ခံထားတဲ့ပုံတွေပဲဖြစ်ပါတယ်။ဒီအကြောင်းကိုတခြားမီဒီယာတွေကလည်းဖော်ပြထားပါသေးတယ်။စိုင်းမုတ်ကင်ထားတဲ့ရဲဘော်တွေရဲ့ပုံတွေကိုတုံပြီးဗုဒ္ဓကစာတွေကိုပြုပြင်ထားတာပါ။ဒီအကြောင်းနဲ့ပတ်သက်လို့မီဇီမာက96ဆိုကြကိုဆက်သွယ်မေးမြန်းလာမှာတော့
96 ဆိုကြက ရဲဘော်ရဲ့ ပုံတွေကို လိုတလို ပြန်လဲ ပြုတ်ပြန်ထားပြီး ဖြန့်ဝေထားတဲ့ သတင်းတုပ်ပဲ ဖြစ်ပါတယ်ရှင် ရခိုင်နယ် ပုံနှကျွန်းမြို့နယ် ရိုးတရုတ်ကျေးရွာမှာ ရခိုင်တပ်တော် AA က အင်အားအကွက်ရိုက် ရောင်းချနေတဲ့ သတင်းအမှားလဲ ပြန့်နှံ့ခဲ့ပါသေးတယ် မင်းချစ်ဦး Telegram Channel ကနေ ရခိုင်တပ်တော် ကိုခုတုံးလုပ်ပြီး ရိုးတရုတ်ရွာသူရွာသားတွေကို ချင်းချောက်က အင်အားအကွက်ချဖို့ လုပ်နေလို့ ကော်မတီတွေ စစ်ဆေးပေးကြဖို့ ဖန်ယူထားပါတယ် ဒီအကြောင်းကိုမေယူထားနေချန်နယ်မှာလည်းဖြန့်ဝေထားပြီးကြည့်ရှုသူ၄000နီးပါးရှိနေပါတယ်။ဒီအကြောင်းနဲ့ပတ်သက်လို့ရိုးတရုတ်ရွာမှာ ဒါကြောင့်ရခိုင်ပြည်နယ်ပုံနှကျွန်းမြို့နယ်ရိုးတရုတ်ကျေးရွာမှာအေအေကရွာသူရွာသားတွေကိုချင်းချောက်ပြီးအင်အားအကွက်ချနေတဲ့ဆိုတာသတင်းအမှားပါပဲရှင်။ဒါတွေမှာပြန့်နှံ့ခဲ့တဲ့သတင်းတုသတင်းမှားတွေကိုတင်ဆက်ပေးခဲ့တာပါ။ဒီတစ်ပတ်ရဲ့သတင်းမှားများကိုတိုက်ဖြတ်ခြင်းအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကြည့်ရှုသူပရိသတ်တွေအနေနဲ့သတင်းမှားတွေကိုတွေးကြရင်လဲကျမတို့ရဲ့အချက်လက်စစ်